ပွဲစဉ်လေးကတော့မြန်မာနဲ့မလေးရှားနဲ့စပါပြီ။မလေးရှားတော့တမက်ရသွားပါပြီ။မလေးရှားတမက်ရသွားပါပြီ။တမက်ဝမ်ဝမ်ဟေးထိတ်တာလေမြန်မာတို့မြန်မာတွေကတော့6မှတ်ပါ6မှတ်ပါ
င်းတိုင်းနဲ့ကိုအတစ်ပါတော့မြန်မာကတော့ကျောင်းတိုင်းနဲ့ကိုအတစ်ပါတော့ကိုကိုဖြစ်သွားပါပြီမလေးရှားတော့ကိုမတ်မြန်မာကတော့ခဏမတ်ပါတော့အခုဟာနောက်ဆုံးပွဲလာတဲ့ဆီမီဖိုင်နေဆီမီဖိုင်နေဆီမီဖိုင်နေနော်ဒါဆီမီဖိုင်နေပါไม่ไม่ได้ไปจ้างได้เหรอมาเลเซียไหนก่อนเนาะมาเลเซีย10มาเลเซีย10ตัวเนี่ยมาคอมเมนต์สิบาได้อาฟริกามาอาฟริกาล่ะอาฟริกาคู่แรกอ่ะเบสิแหละเดชงถั่วละเดว่าเลยซีมีซีมีไฟเนี่ยด่าพี่รู้ซีมีไฟเนี่ยไหนรู้สิโบลูเว้ยยောက်พี่เนาะโบลูเว้ยยောက်พี่กว่าด่าเหรอกว่าด่ายောက်มาไอ้เหลนดูเว้ยမြန်မာတော့ခဏမဲ့ပါเนาะမလေးရှားတော့စက်တမဲ့ဖြစ်နေပါပြီအပိတ်ကြပါအောင်လို့အပိတ်ကြပါအောင်အပိတ်ကြပါအောင်ရှင်တို့မြန်မာတွေဖိုင်နယ်မှာထိုင်းနိုင်ပြီမဲ့မြန်မာနိုင်မဲ့တဲ့ကျေးဇူးများတင်ပါတယ်ရှင်ကျေးဇူးများလည်းမရချွာထိုင်းလန်းကကောင်းနေเนาะထိုင်းလန်းဆက်နေတယ်ထိုင်းလန်းဆက်နေနောက်ပြီးတော့ပါလဲတော်တခုကအင်ဒိုနီးရှားအင်ဒိုနီးရှားက5မှတ်တယ်မလေးရှားတွေကအားပေးကြတဲ့အများကြီးပဲ။ဘုံရုံကြည့်ပြောအားပေးနေ။ဘုံရုံကြည့်ပြောအားပေไปเนี่ยอย่ามานายอ่ะเบ้เดี๋ยวเฮาแก้บ่า
မလေးရှားကပြန်နော်အာဘီနီအာဘီနီဟေးဟေးအဲ့လိုလေလွဲမှာကိုတို့တော့ဆာနေရတယ်73မဲ့7မဲ့ဖြစ်သွားပြီနော်73မဲ့7ပဲဖြစ်သွားပြီဆာဒီနဲ့မဲ့ယူမရကျမကตัวอะไรไปชงเนี่ยตัวอะไรไปชงเนี่ยไฟจีนเนี่ยชินลงที่ๆตัวเหรอซาบิโทเนี่ยบลูโทดิเอ้ยเลยบลูโทอ่ะเหรอตําแท้ๆเลยสิเหรอสภาพปริตตันเนี่ยเจนเนี่ยกระซ้ายอ่ะนอกชั่วผิดเด้อ่อจาบาญมาริเว้ยเด้ဆလီမာတော့ဖြစ်သွားပြီဟိုနောက်တစ်ခါတည်းတော့ဒီလိုနိုင်ပြီလေဒီတမက်ကမလေးရှားတွေဂိတ်လို့ရှိရင်မလေးရှားနိုင်တော့ပါပြီเนาะ15မက်ပြည့်မလေးရှားရင်နိုင်တော့ပါပြီခုကမလေးက14မက်ဖြစ်နေရဲ့နောက်တစ်ပွဲကြံသေးတယ်နောက်တစ်ပွဲကြံသေးတယ်တပွဲကတော့ချုံသွားပါเนาะနောက်တစ်ပွဲနိုင်တော့နောက်တစ်ပွဲနိုင်တော့အဆင်ပြေတယ်စပြီเนาะအားကြီးစမယ်ကဲကိုအတိကိုအတိကစပြီပြေးတော့မယ်ကဲကိုအတိကောင်းနေဝแม่ก็ใส่เนี่ยเปลี่ยนเนี่ยไม่ใส่ใส่เลยตะเว้ยมาชื่อดิเอ้จุ๊ซ่าบ่อกูมาตะหมัดไปชื่อดิแกจ้ะดุริยะปวยเซนนี่ซ่าล่ะเนาะดุริยะปวยเซนนี่กาบีกวาดามานะเนาะเฮ้เอ้คนนี่ลําดูมีเล็กก็เลยว่ายังไม่ต่อเลยแล้วจ้ะဒီဘက်ကဘာလဲဗျာချင်းခက်တဲ့သူချင်းခက်တဲ့သူကိုအားတင်းနဲ့ကြောင်းတိုင်တယ်ကျွန်တော်ကကြောင်းတိုင်ကြောင်းတိုင်ကြောင်းတိုင်စမယ်စမယ်ကြောင်းတိုင်ကြည့်မယ်တဲ့
တွေကိုယူလိုက်ပါမလေးရှားကတွေမလေးရှားကတွေဒီလိုတွေလာလာဒီမှာမလေးရှားကတွေရှိုးလာဘူးမလေးရှားကတွေရှိုးလာတာမတရုတ်သေးတဲ့လူတွေမလေးရှားရင်ညင်းတော့ဒိုင်းညင်းနေတယ်ဟုတ်တယ်ဒိုင်းညင်းနေတယ်သူတို့ကမလေးရှားဆိုတော့မလေးရှားအသင်းအားပေးတယ်လေကိုရီးယားဖာမရှိဘူးကိုရီးမြန်မာတင်းအားဖာမရှိဘူးစားပေးတော့မပေးတတ်ဘူးတဲ့ကြောင်းတိုက်ကလည်းလက်ကားကောင်းတယ်အောက်လာအင်းလားအောက်လာအင်းလားยูนำแม่นำแม่ขึ้นตัวไปเส้นหยิบไปเส้นหยิบไล่ตาเออลุกขึ้นมาดิญาติมาดิอ่ะโคดิลุกขึ้นอ๋อလူမလဲရင်တော့တို့ဘက်ကအခွေရှိသေးတယ်မလေးရှားဘက်ကတယောက်လာသွားတယ်မြန်မာကအစင်းရောက်ပါမြန်မာအစင်းရောက်ပါမြန်မာဆက်ရောက်မလေးရှားကပြရောက်ပါနော်ဒါကတော့သူတို့နှစ်ယောက်ရဲ့ရမ်းမှန်မလေးရှားနဲ့မြန်မာတွေ့လားမလေးရှားက၄မှတ်မြန်မာက၃မှတ်ဖြစ်နေပါတယ်
လေးရှား9မဲ့ဖြစ်သွားပြီမြန်မာက4မဲ့ဟုတ်တယ်ပထမပိုင်းချုံကြရဲမြန်မာလည်းအမှတ်ကိုမတားနိုင်စိုးစားပါဘွားတည့်ရေဘာဖြစ်လို့လဲနေပါလဲလောက်ပါဦးတော်ဘူးဟေးဟေးပထမပွဲချောင်းတာလေဟုတ်တယ်ပထမပွဲချောင်းတာလားကိုကြီးပထမပွဲချောင်းတာလားအဲ့ဒါကိုကြည့်နေတာပေါ့အဲ့ဒါကိုကြည့်နေတာပေါ့ငါမဲငါမဲออกไล่ประมาณโซ่ออกไล่
用它用它的给困难们困难们拼的吧的困难们困难拼的吧的然后是米派的吧困难困难困难拼的吧的是米派的吧困难困难拼的吧的高嘞阿鲁库你好，你在家呢？咋嘞？都说都说大嘞，没得油来了。哪批人？都说大嘞，没得油嘞，都快。妈妈的没理下这这这哪个路线太难追嘛太难追嘛大家都妈妈的没理下都不会这样的没必要吧我能先没事没先没事没骗你吧这个路妈妈的奶奶没理下太难追嘛这里来里比他们这里来里比他们对我心里少吧我们哦我心里少吧我们谁没什么人骗你比买衣可能一度你想我说一度我都没得到一块了来没我都没买一件来那边没下来高的咱们都阿贝的盘牙了不说了买衣没下来买高不买没下来高如果买的贝呢就是我的了没得别的都过没打的呀你俩谁的我看一下妈的困难的话不
ချိန်လေးဝင်တယ်ကိုချိန်လေးဝင်တယ်ကိုချိန်လေးကစာပင်ပေးတာလေမှားမှားနေလို့သူ့ကိုလူပြန်လဲထားတာစာပင်ကိုမပါဘူးကဲကိုတောင်းတိုက်တောင်းတိုက်မိရတယ်ကွာပြန်လိုက်ပါ၁၁မှတ်ပဲခုမှရှိပါသေးတယ်၁၁မှတ်ပဲရှိသေးတယ်ဘယ်လိုမပေးနဲ့တော့ပြန်လိုက်ပါဦးကိုကတက်နေကိုចောင်းတက်ရေအင်ဂျင်ဆိုတာတိုင်းပဲလိုက်တာလေဟုတ်တယ်ကွာတဲ့စာပင်ထိုးတယ်ကွာကွာတဲ့စာပင်မှန်းရွယ်တော့စာပင်ညာလိုက်อยู่ล่ะนี่แหละกว่านี่แหละว่าเนี่ยมาแล้วเนี่ยมาเลเซียเขยมาป่ะเนาะมาเลเซียเขยมานี่ๆเลยပဲวินเจอ่ะเตียวมา15แจบပဲเตียวมา15แจบပဲเตียวมา15แจบပဲไผว่าตะเกลุเมียนมาနိုင်လို့ရှင်ဟိုควอเตอร์ဟိုဒီနေ့မဟုတ်ဘူးเนาะမနှက်ဖန်เนาะမနှက်ဖန်မတကယ်လို့เมียนมาနိုင်လို့ရှင်မနှက်ဖန်ควอเตอร์ရှိတယ်ကြည့်ချင်တဲ့သူတွေ location ထောက်ပေးမယ်မဲကြီး website လာတယ်ဖိုင်ရယ်ควอเตอร์မတကယ်လို့ဒီပွဲကမြန်မာနိုင်ငံနောက်တစ်ပွဲထပ်ကဲထိတ်လေဟမ်ဘိုးလူပွဲရောက်ပြီလေဘိုးလူတွေဟုတ်ပါလေဒီပွဲမှာတင်မြန်မာနိုင်ငံဝိုင်းတရေဖြစ်သွားပြီနောက်တစ်ပွဲကအရှုံးနိုင်ဆုံးပြန်ပါအဲ့လေအဲ့ဒါပြန်ထိုင်နေတက်ဖို့ငါတော့ဘုဘထိုင်နေတော့လုတ်ပါစာပင်နဲ့အမှတ်ယူပါဟဲ့မိတယ်သူတို့အာသူတို့ကလေပါတော့အမြဲလေးသူတို့ကိုနိုင်ကျင်တယ်သူတို့ကိုနိုင်ကျင်တယ်ဒီလောက်ဖွဲ့တောင်းနေရဘူးကြပါကျွန်တော်လည်းရှိနေမာရိုနာမှာပဲဟာလာစိုးသူကြီးဗမာလဲလောက်ပါဟေ့ကဲ location လေးပြောပြပါဦးတယ်မဲကြီး website ကိုဆက်သွယ်ပြပါ location ချပေးမယ်နော်မဲကြီးရဲ့ website ကိုဆက်သွယ်ပြပါ location ချပေးမယ်တကယ်လို့ဒီနေ့တို့ရပါလေနိုင်သွားပြီဆိုရင်မနှက်ဖန်လာကြည့်လို့ရတယ်မနှက်ဖန်လာပြီးတော့အားပေးလို့ရလူရရန်နေနေရကြည့်လားလူရရန်နေနေရတကယ်လို့မြန်မာသားနိုင်ခဲ့မနှက်ဖန်ရှိသေးရနော်လာခဲ့လာခဲ့ညမ်းမာအမိပါအမိBye.、Yeah.
ဝင်နမှုတော့ပါပြကြည့်လို့ရတယ်ဟာမမေးဘူးလားဟုတ်ပါလားမသိငင်းလို့မရဘူးလားဟုတ်ပါရှိတယ်ဟာဟာကိုယ်ဒီဘက်ကရှင်ရင်သူတို့ကတတလေးမှတ်ယူရတယ်သူတို့မိလိုက်ပြီလို့ရတယ်ဖတ်မိနေကိုယ်ဒီဘက်ကရှင်ရင်သူတို့ကတတလေးမှတ်ယူရတယ်နားလဲနားလဲဟာလဲဟာနားလဲဖွက်ကြလေးကြနောက်ပေါက်နားနေကြလားလောက်ပြန်ပြီနာဝါပြန်ပြီနာဝါပြန်ပြီဒီလေးကနောက်ဘက်ရှိသေးတယ်လေသူတို့၃ယောက်ပဲ၃ယောက်တော့ပဲရှိသေးတယ်လေဟာအားဒီအားဒီလောက်တာဟာလေဟာဝါဒီအာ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 ဒီလေလေဟာပြေးလာပြေးလာကြည့်ကြပါအမတ်ကဘယ်လောက်လဲအမတ်ကဒီမှာမလေးရှားကဒီမှာ73ညမာက71 72ရဖို့ပြေးလာမပြေးဘူးလားကြည့်နေတာပါကိုရေနော်ဒီမှာရမတ်72ရဖို့ဘုန်းကြီးနေကြည့်နေတယ်ရမတ်72ရဖို့ပြေးလာမပြေးဘူးလားကြည့်နေတာပါဒီမှာအမတ်က71ပဲရှိသေးတယ်ညမာပြေးလာခိုင်မကကလေးကလေးတွေရင်းနေတယ်ငင်းနေတာကိုရီဘက်ကရှုံရုံပါလေသူတို့တသားလေးအမှတ်ကြီးသူတို့ဘက်ကဟိုကတခုရှုံရုံပါလေကိုရီအမှတ်ပေးရတယ်ဒီလားညာဒီတစ်ခါမှပေးလိုက်3ခါကြည့်ပါလေသူအမှတ်3ခါတော့ပေးတယ်ဟုတ်တယ်အမှတ်ပေးပြီပြန်ဖြောက်သွားတာဟုတ်တယ်လည်းဟုတ်တယ်တော့ညာအမှတ်ပေးပြီပြန်ဖြောက်သွားသူတို့ညစ်နေတာအားလုံးပဲညာလည်းညစ်နေတာဟာတင်စားတယ်ဟိုကရေးဆိုးတယ်ကွာလိုက်တယ်လိုက်တယ်ပါလေဟာဗာလုံနေဗာလုံနေကွာဘာမှဒိဋ္ဌိမရှိတာပါဘေးဟာဒီဘက်ကလည်းမြန်မာမြန်မာလို့ဟာဒီချက်ကိုယောဂန်သူတို့ကမှတ်ပေးဖို့ဝင်တာဟောနေတာအဲ့ဒါဟောလေးဗာလုံဟောဒါမှတို့အမှတ်ရမှာလေတို့အမှတ်ရအောင်ကောင်းလေတို့ပဲလှည့်ကြည့်ဟောနေတော့ဒါလဲဟာသုံးပြရခဲ့အားမဆောင်းမယ်လို့တို့ပေးလိုက်တို့အဲ့ဒါဘေးပေါ်တမတ်ပဲလေအဲ့လေတို့ပေးလိုက်တို့ဂိမ်းပြီလေတို့ဂိမ်းပြီလေဟိုကအကုန်လုံးတို့ပဲယူနေတာအိတ်ရှင်ဆိုတော့တို့ပဲယူနေရဘောဘောကိုညိုးနေဘောဘောတို့ညစ်နေတာအကွေတို့ညစ်နေတာတို့ညစ်နေတာကိုရီးယားရဲ့အမှတ်တွေကိုသူတို့ပဲယူသွားတာ။ကလေးကလေးအဲ့လိုကြီးကြီးနေတာအကြောင်းကိုမရှိဘူး။ကိုရီးယားမဲ့အမှတ်တွေကိုသူတို့ကမှားတယ်မှားတယ်ဆိုပြီးတော့သူတို့ကအမှတ်တွေတိုးတိုးပြီးတော့ယူသွားတာကိုကြီး။ဘာလို့အဲ့လိုကြီးကြီးရကြကြာနေကြာနေကြအကြောင်းမှမရှိဘူး။အဲ့လိုကြီးကြီး။ဟေးတခုမဲ့လေဒိုင်လုံးနေပြီ။ဘာလေးလဲ။ဒိုင်လုံးပြီးတော့ဘာလို့ကြာနေတာ။ဒါလေးအရှိမာလေးစော့နေတာ။ကျွန်တော်တို့မြန်မာတွေကချဲလက်တောင်းနေခါတိုင်းလို့သူတို့ပဲပြီးတဲ့ခါ။တို့ကဟိုရှောင်းပြီဆိုသူတို့အမှတ်ရသွား။ကြည့်တော့ဟာလောက်မကြဘူးဘယ်လိုမျိုးကြည့်ကြလဲကြည့်နေကြတယ်ကြည့်နေကြတယ်ဒီမှာဒီမှာလည်းမလေးရှားဒူးဝင်ကြီးဒူးဝင်ကြီးရောက်နေတာဟုတ်ပါဘူးဒီမှာဟုတ်တာဟာလေမလေးရှားဒူးဝင်ကြီးရောက်နေစိတ်ချလိုက်တာကွယ်စိတ်ချလိုက်တာအဲ့လောက်ကြည့်ကြတယ်တောင်းကြည့်တော့ပါนี่อย่ามาบ่าวเนาะมันจะได้ไม่แปลกจังมาညစ်နေတာညစ်နေတာညမာနိုင်တဲ့ဟာတွေမမညမာဘက်ကိုလည်းတားတယ်ဟိုဘက်ကညမာတို့ညမာနိုင်တဲ့ဟာတွေမပေးဘူးတော့ညမာပြောမယ်တို့ညမာနိုင်တဲ့ဟာတွေမပေးဘဲနဲ့သူတို့မလေးရှားဘက်ကသူတွေပို့ဖို့ပြီးတော့အမှတ်တွေညမာကိုဝင်တာညမာကိုခေါ်တယ်ညမာကိုခေါ်တယ်ဟိုညမာတယောက်လာညမာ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 ဒါမြန်မာတရားကိုလာကြည့်ခိုင်းတာသူတို့အမှတ်လို့ကျွန်တော်အဲ့အဲ့ဒါဆိုရင်တော့မဟုတ်ဘူးအဲ့ဒါတော့မဟုတ်တော့ပေးပြီသူတို့ဘက်ပဲသူတို့ပေးလိုက်ပြီအာသူတို့ဘက်ပဲသူတို့ပေးလိုက်ပြီလိုရမှာလားလိုရမှာမဟုတ်တော့ဘူးမြန်မာမြန်မာ
拿过来就行了。张队吧，你话的。张队吧，你话。张队哪话的？张队哪话了？张队哪话？张队哪话？老哥的老爸的。阿斌的，把你话的张队的。张哪话？真的话。
ြက်လိုက်ပါ